မော့ဒီဈေးရရောက်ရင်တမီးအဝေးရအစာချင်းစီဝင်ခဲ့ပေးပါနော်ဟုတ်ပြီမင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီဝီပီရုံးမြင့်တန်ကြားရဲ့ည8နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ရခိုင်ပြည်နယ်မြောက်ဦးမြို့အနီးခရီးသည်တင်ရင်ပေါ်ကနေဖမ်းဆီးခေါ်ဆောင်သွားတဲ့သူတွေဟာမိသက်တပ်ဖွဲ့ဟုတ်မဟုတ်စစ်ဆင်နေစေပဲလို့ရခိုင်တပ်တော်အေပြောခွင့်ရခိုင်ဒုခကပြောဆိုပါတယ်အနာဒီဆိုးအသက်တက်ပြီးတဲ့နောက်ပိုင်းစံတော်ရှင်ကြိုက်ထီးဦးစီတော်မြတ်ကြီးအတွက်စောင့်ရမှု၄ခုကိုစောင့်ရနိုင်ခဲ့ပါတယ်အနာဂတ်မျိုးဆက်မြမလူမျိုးတွေကိုပိုကောင်းတဲ့လူတွေဖြစ်လာအောင်လှုံ့ဆော်ပေးနိုင်ဖို့ဆက်ကြိုးစားသွားမယ်လို့အောင်လာအန်ဆိုင်ကပြောဆိုပါတယ်ဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြမသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကစီကန်လိုက်နေတဲ့ကားသမားပါလမ်းမောကသွားနေတဲ့ကားတွေကိုတခြားကြည့်တယ်တခြားဂယူးဆိုင်ပြီးလဲမောင်းတာပဲလမ်းသွားလမ်းလာရင်ဖုန်းသုံးတာဆင်ကျင်ပါကားမောင်းရင်လမ်းသွားလမ်းလာတွေကိုလည်းအထူးဂယူးပြုပါတင့်ကြောင့်ဖြစ်သွားနိုင်တဲ့အကျိုးဆက်တွေကိုစဉ်းစားကြည့်ပါတင့်နေတဲ့ကိုမရက်တန့်လိုက်ပါနဲ့တဲ့ချပွဲတော်မှာချစ်ခင်လေးစားတန်ဖိုးထားရသူများကို Brands နဲ့ဂါရဝပြုကြပါစို့ပေါ့ပေါ့ကြီးရဲ့ဒီညနာတီးထွက်မကောင်းလို့မှိုင်လေးရှာဒီညနာကတီတီလေးပညာရှင်နဲ့သူဆွေးနွေးပေါ့ပေါ့ညနာပြုံးလာပြီးဒီနံတွေလည်းကောင်းနေသည်ရခိုင်ပြည်နယ်မြောက်ဦးမြို့အနီးခီးတဲ့တင်ရင်ပေါ်ကနေဖမ်းဆီးခေါ်ဆောင်သွားတဲ့သူတွေဟာမိသက်တပ်ဖွဲ့ဟုတ်မဟုတ်စစ်ဆင်းနေစေပဲလို့ရခိုင်တပ်မတော်အေပြောရေးဆိုခွင့်ရှိသူခိုင်ဒုခကဒီမူဗီကိုပြောဆိုပါတယ်။အော်တိုဘာလ17ရက်နေ့မနက်10နာရီလောက်ကရခိုင်ပြည်နယ်မြောက်ဦးမြို့အနီးကံကြီးကုန်းမိုင်တိုင်128နားမှာရှစ်ပြည်သက်ခီးတဲ့တင်ရင်တစည်းပေါ်ကနေဒုမိသက်ဦးစီးမှုတယောက်အခြေခံမိသက်တင်တန်းကဆင်းလာတဲ့တင်တန်းသား18ယောက်နဲ့အရသား12ယောက်တို့ကိုအေအေဖွဲ့ကဖမ်းဆီးခေါ်ဆောင်သွားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအသွင်ရင်းမှုဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောဆိုပါတယ်အခုလိုဖမ်းဆီးသွားတဲ့လူတွေနဲ့ပတ်သက်ပြီးအေအေပြောခွင့်ရခိုင်ဒုခကသူတို့ဟာတကယ်မိသက်စစ်စစ်တွေလားစစ်သားတွေကမိသက်ယူနီဖောင်းဝတ်ပြီးသွားလာနေတာလားဆိုတာစစ်ဆေးနေတုန်းပဲရှိသေးတယ်လို့ပြောဆိုပါတယ်အခုလိုစစ်ဆေးနေတုန်းကာလဖြစ်တာကြောင့်ဘာဆက်လုံးမလဲဆိုတာကြိုပြောလို့တော့မရသေးသလိုလိုအပ်တဲ့လုံခြုံရေးအရာစစ်ဆေးမှုတွေကိုဆက်လုပ်နေတုန်းပဲရှိသေးတယ်လို့ခိုင်ဒုခကပြောဆိုပါတယ်ဖန်စီခေါ်ဆောင်ခံရတဲ့မိသက်တပ်ဖွဲ့ဝင်တွေဟာပြည်ဦးလွင်မြို့နယ်ဇီးကုန်းတင်တန်းကျောင်းမှာမောမှန်တင်တန်းတက်ပြီးရခိုင်ပြည်နယ်မြောက်ဦးမြို့ကိုပြန်လာကြတာလို့သိရပါပါတယ်ခင်ဗျာ။ညဉ့်ညင်းနဲ့ဖက်ဒရယ်ပြည်တော်စုတည်ဆောက်ရေးအမခန့်ချက်ရဖို့အတွက်လာမယ့်27ရာစုပင်လုံးစရုပ်ထအစည်းအဝေးမှာအခြေခံအုတ်မြစ်ချဖို့လိုတယ်လို့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေကပြောဆိုပါတယ်ထိုင်းနိုင်ငံချင်းမိုင်မှာအော်တိုဘာလ10ရက်နေ့ကနေ12ရက်နေ့အထိကျင်းပသွားတဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေရဲ့ညဉ့်ညင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD အစည်းအဝေးကနေထုတ်ပြန်ပြောကြားလိုက်တာပါ2020အလောမှာညဉ့်ညင်းလုပ်ငန်းစဉ်နဲ့ဖက်ဒရယ်ပြည်တော်စုတည်ဆောက်ရေးလုပ်ငန်းစဉ်တွေဆက်လက်အကောင့်ထဲပေါ်ဖို့အမခန့်ချက်ရဖို့အတွက်လိုအပ်တဲ့အခြေခံအုတ်မြစ်တွေကိုပြည်တော်စုညဉ့်ညင်းညီလာခံ27ရာစုပင်လုံးစရုပ်ထအစည်းအဝေးမှာချမှတ်ဖို့လိုတာကိုအလေးအနက်ရှုမြင်တယ်လို့ဆိုပါရခင်ဗျာတရင်ကျရုံပရဲ့အတွင်းအဝေးပြေးခရီးသွားလက်မှတ်တွေပို့ရောင်းတာနဲ့မှောင်ခိုရောင်းတာတွေရှိရင်ပြင်းထန်တဲ့အရေးယူတာတွေလှုပ်ဆောင်မဲဆိုပြီးညွှန်ကြားထားပေမဲ့လက်ရှိမှာတော့တိုင်တာမရှိသေးဘူးလို့ဆိုပါရတယ်ဒီသတင်းကိုမေစုကပေးပို့ထားပါရခင်ဗျာ
ဟီတော်လက်မှတ်ရောင်းသူတွေအနေနဲ့သတင်းကျွလို့ရုံးပရက်တွေမှာလက်မှတ်ဈေးပိုတင်ရောင်းတာမှောင်ခူရောင်းတာတွေမလုပ်ဖို့နဲ့လုပ်တဲ့သူကိုပြင်းပြင်းထန်ထန်အရေးယူတာလုပ်ဖို့ညွှန်ကြားချက်တွေကိုရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးချက်ကုကဲမှုအာဏာပိုင်အဖွဲ့ကထုတ်ပြန်ထားပါတယ်ID ရနေဒီစလက်မှတ်ပုံရောင်းတဲ့ဂိတ်တွေကိုဘယ်လိုအေးအေးယူဆောင်ရွက်မှုတွေလုပ်မယ်ပြင်းထန်တဲ့အေးအေးယူဆောင်ရွက်မှုတွေလုပ်မှာဖြစ်တဲ့အတွက်အတတ်နိုင်ဆုံးလက်မှတ်ကိုခရီးတော်ပေါ်မှာပုံမရောင်းချဘူးပုံရောင်းရင်ရောင်းတဲ့ဂိတ်တာဝန်ခံဂိတ်မှုနောက်ပြီးတော့เนาะဂိတ်ပိုင်ပေါ့เนาะကားအုံနာအစဉ်အဆက်အားလုံးကိုထိရောက်တဲ့အေးအေးယူမှုတွေလုပ်ဆောင်မယ်ဆိုတဲ့အတွက်လည်းဒီဒရေကျကာလမှာလက်မှတ်စည်းတက်တာတို့မှောက်ပူရောင်းတာတို့ဘာကူမှတော့ဦးလေးမျိုးစီပုံလေးမတက်တာသွားလက်မှတ်စည်းနှုတ်တွေနဲ့ခီးသွားတွေအစဉ်ပြေဖို့ကားစီရေတို့မြင့်ပြေးဆွဲတာအဝေးပြေးဝင်အတွင်းခီးသွားများလို့ကားပိတ်တာတွေအတွက်အောင်မင်္ဂလာအဝင်းအတွင်းမှာရှိတဲ့အဖွဲ့စည်းပေါင်းစုံကစူပေါင်းဖြည့်ရှင်ပေးတာတွေလုပ်ပေးနေတယ်လို့ဆိုပါရတယ်။ဒီအတီးအနေပြီးတော့သတ်မှတ်ထားတဲ့စည်းနှုတ်တိုင်းတော့အချိန်ကြတော့လည်းကျွန်တော်တို့ပုံမှန်အချိန်တိုင်းတိုင်းတာလည်းထွက်ပြေးတာပေါ့ဒီဒီနဲ့ပတ်သက်လို့လည်းတရိတ်ကလာမှာပုံယူတာတွေပြီးတော့လာတယ်မလို့ကျွန်တော်တို့ပုံမှန်ကြည့်တယ်ပုံမှန်အဲလက်မှတ်ရောင်းချတဲ့ဇင်းလုံးနဲ့ပုံမှန်သွားနေတဲ့ပြီးတဲ့အတိုင်းတာမှာသူတို့မှာပုံပြလို့ပုံပြလို့လို့လည်းရည်ရည်ချီထားပေးတယ်ကဲကဲမရှိဘူးတို့ကရောင်းတဲ့ဟာအတိအကျလည်းရောင်းတာ။ကိုယ်လည်းမရောင်းဘူးလည်းမရောင်းဘူး။လက်ရှိသတင်းကြိုပိတ်ရက်အစာပိုင်းတွေဖြစ်တဲ့အောက်တိုဘာ10ရက်နဲ့17ရက်တွေမှာတော့ခီးသွွာလာသူများလို့လက်မှတ်ဖြတ်မရတာတွေရှိခဲ့တာဖြစ်ပြီးအောက်တိုဘာ12ရက်နောက်ပိုင်းတွေမှာတော့ခီးသွွာမဲ့သူတွေအနေနဲ့လက်မှတ်ဝယ်ယူတာမှာအခက်အခဲမရှိအဆင်ပြေနေတယ်လို့ခီးသွွာအများစုကပြောပါဗျာ။တော်လာတာအဆင်ပြေပါ။ကားသမားတွေနဲ့လည်းသူတို့ရဲ့ဘယ်လိုပုံစံဝန်ဆောင်မှုတွေကအောက်ရက်ပြောကြံမလို့ပေါ့ရန်ကုန်အောင်မင်္ဂလာဝေးပြေဝင်းအတွင်းခီးသွွာကားဂိတ်ပေါင်း300ဝန်းကျင်ကနေမြန်မာပြည်အနှံပြားကိုခီးသွွာမဲ့သူတွေအတွက်ဝန်ဆောင်တာတွေပေးနေတာဖြစ်ပါတယ်ကျမမေစုပါရှမ်းပြည်နယ်တာချီလေးခရိုင်မိုင်းရောင်မြို့နယ်မှာအော်တိုဘားလ12ရက်နေ့ကစိတ်ကြွဆေးပြားအပြား9000ဖမ်းဆီးရမိခဲ့တယ်လို့ပြည်ထောင်စုကထုတ်ပြန်ပါတယ်ရဲတပ်ဖွဲ့ဝင်တွေဦးစီးတဲ့ပူးပေါင်းအဖွဲ့ဟာ2019ခုနှစ်အော်တိုဘားလ12ရက်နေ့မနက်ပိုင်းကတရင်အရာမိုင်ရောင်မြို့နယ်ဝမ်ဖကြေးရွာလမ်းမှာစစ်ဆေးနေချိန်မှာမနာမူတီမောင်းနှင်ပြီးမနာပေါ်နဲ့လိုက်ပါလာတဲ့ဆိုင်ကယ်နဲ့တဖေးခေါ်ကြလောမောင်းနှင်လာတဲ့ဆိုင်ကယ်တို့လှည့်ပြန်မောင်းနှင်ထွက်ပြေးတာကြောင့်လိုက်လံဖမ်းဆီးခဲ့ရတယ်လို့သိရပါတယ်မနာမူတီမောင်းနှင်လာတဲ့ဆိုင်ကယ်အကိုကြေးရွာလမ်းမှာဖမ်းဆီးရမိပြီးတဖေးခေါ်ကြလောအကတော့မိုင်းဖြတ်မိုင်ရောင်ကားလမ်းကီလိုမီတာမိုင်နဲ့အမှတ်39ကီလိုမီတာလမ်းဘေးမှာဆိုင်ကယ်ထားပြီးထွက်ပြေးသွားခဲ့ပါတယ်တဖေးခေါ်ကြလုံးနဲ့ဆိုင်ကယ်ကိုစစ်ဆေးရမှာရှစ်ကွာကြားမှာဆာလာအိတ်နဲ့ထည့်ထားတဲ့ WY စိတ်ကြွဆေးပြားအပြား9000ကိုတင်စီရမိခဲ့တယ်လို့သိရပါတယ်မနာမူတီပါမနှစ်ဦးနဲ့တဖေးခေါ်ကြလုံးတို့ကိုမိုင်းရောင်းမြို့မှာရဲစခန်းမူရစ်ပုံမှန်15မြင်းဆောင်2019မူးစိတ်ပုံမှန်19ကကြီး23နဲ့အမှုဖွင့်စစ်ဆေးနေတယ်လို့သိရပါတယ်ခင်ဗျာရခိုင်ပြည်နယ်ဂွားမြို့မှာမိဘေးကျူတင်ကာကွယ်ရေးကွင်းစစ်စစ်ဆေးပြီးတတိပေးတာတွေအကြံပြုတာတွေပြုလုပ်နေပါတယ်ဒီသတင်းကိုဥက္ကဋ္ဌကြီးကပြပို့ထားပါတယ်ခင်ဗျာ။ကွာမျိုးမှာမိတက်ဦးစံလာကမိဘေးကျူတင်ကာကွယ်ရေးအတွက်ကွင်းစစ်စစ်ပြီးတတိပေးတာတွေအကြံပြုတာတွေပြုလုပ်ခဲ့ပါတယ်။အဲ့လိုလုံဆောင်မှုကိုအော်တိုဘာလ10ရက်နေ့ကမြို့မရက်ွက်ကမ်းခြေဦးရံမှာနေထိုင်ကြတဲ့နေအိမ်60ကျော်ကိုမိတက်တပ်ဖွဲ့ဦးစီးမှုဦးဆောင်တဲ့မိတက်တပ်ဖွဲ့ဝင်တွေကလိုက်လံစစ်ဆေးခဲ့တာပါ။ပွန်းလင်းရရောက်လာဖြစ်တဲ့အတွက်ကျွန်တော်ကဒါမိဘေးအန္တရာယ်ပို့ပြီးတော့အရေးကြီးပါတယ်။အဲ့ရဘူးတရာဒီအကူအပြောင်းပါဘောနော်ဒီရာဒီအကူအပြောင်းစကြတွေမှာဒါဟိုမိုးရင်းကာလကတော့လူတွေကပော့ဆာနေကြတာပေါ့နော်ဒါမိုးရသည်လည်းဖြစ်တယ်ဒီအကူအပြောင်းလေးပါသတိမထားဘဲနဲ့ပေါ့အမှတ်မထည်ဘဲနဲ့ပော့ပော့ဆာဆာလေးဒီမှာကြောက်တဲ့အတွက်ကျွန်တော်ကကွင်းဆင်းပြီးတော့ဘောနော်ဆက်စေးတဲ့သတိပေးတယ်အကြံပြုတယ်ပေါ့ခင်ဗျာဒါမှလည်းကျွန်တော်တို့ဒီပွန့်လျာသည်အတွက်ပေါ့နော်ကျွန်တော်တို့ဒီမိဖေးအန်တရာဘူးပေါ့နော်ကာကွယ်နိုင်မှာဖြစ်ပါတယ်ခင်ဗျာကွာမျိုးမြို့မရက်ွက်ကမ်းခြေဦးရက်ကနေအိမ်တွေဟာဓဏီမိုးထယံကာတဲ့နေအိမ်တွေဖြစ်ပါတယ်မိသက်တပ်ဖွဲ့ဝင်တွေဟာဒေသခံပြည်သူတွေအသုံးပြုကြတဲ့မိဘကြောင်တွေချက်ပြုတ်စားသောက်မှုတွေနဲ့ဆိုလာပြားတွေကိုစစ်ဆေးခဲ့ကြပြီးမိစတင်လောင်ကျွမ်းနိုင်မဲ့အခြေအနေကိုရှင်းပြခဲ့ကြပါတယ်။မိဘတူတင်ကာကွယ်ရေးမှာပြည်သူတွေဟာလည်းပုံမပူပေါင်းပါမှာအောင်မြင်နိုင်မယ်လို့ကွားမျိုးနဲ့မိသက်ဦးစီးမှုကပြောပါတယ်။ပြည်သူတွေအနေနဲ့ဒီကျွန်တော်ရဲ့မိသက်ပညာရပ်ကလေးတွေကိုပေါ်တော့စိတ်ဝင်စားနေပေါ့နော်လာရောက်လေ့လာပြေးစေချင်ပါလေ။ဒါမှလူတိုင်းပေါ့မိသက်ပညာတက်ထားမယ်ဆိုရင်ကျွန်တော်တို့ပေါ်တော့ကျွန်တော်တို့မြို့နယ်ရက်ွက်ကြေးရွာနိုင်ငံအဆင့်အထိပေါ့ကျွန်တော်တို့မိဘအန္တရာယ်ပြေးဝေးမှာဖြစ်ပါတယ်လို့မှကျွန်တော်အနေနဲ့တော့ပြောချင်တယ်အခုလိုမိဘတူတင်ကာကွယ်ရေးအတွက်ဂွားမြို့နယ်ကရက်ွက်နဲ့ကြေးရွာတွေကိုအပတ်စဉ်
quen sen se te bi dari be la re a chan pyu da re pyu lo twa ma phit de lo ti ya ba de kwa myo re de ma chi ma de mi law mu le lo ma shi ka ba bu tanaw ko ko ji ba khmyar la shi ana ya pa di a ni ne ywe kaw pwe mae swe si yong ne a chin ga pe tha de gari ko wo de ne pat tat bi pi du re dai yai khan sa mu ma ya te bu lo mon pi ne yin myo de da kan re ga pyo so ba de la shi so ya ye nai ngai ye a khin chin ma စီပေါ်ရေးနိုင်ငံရေးညဉ့်ညဉ့်ရေးဖော်ဆောင်ရမှာအောင်မြင်သလိုနိုင်ငံရေးအင်အားစုတွေနဲ့အလှမ်းဝေးနေပြီးပြည်သူတွေရဲ့စာဝတ်နေရေးအလုပ်ကံရှာပါလာတဲ့ပြဿနာတွေကိုမဖြေရှင်းနိုင်ဘူးလို့မြန်မာနိုင်ငံရေးလေ့လာစောင့်ကြည့်သူဦးအောင်နိုင်ဝင်းကပြောဆိုပါတယ်။ဒါပေမဲ့အစိုးရအနေနဲ့လည်းနိုင်ငံရေးအကျယ်အသွယ်ပြဿနာတွေကိုဖြေရှင်းနေရတာကြောင့်နောက်လာမယ့်2020ရွေးကောက်ပွဲမှာပြည်သူတွေရဲ့အကျိုးစီးပွားပုံမူရရှိဖို့မျှော်လင့်ထားတယ်လို့ဒေသခံတွေကပြောဆိုပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာကျောင်းဆရာဆရာမအများကြီးလိုနေတယ်လို့အမျိုးသားလွှတ်တော်ဥက္ကဋ္ဌမန်ဝင်းခိုင်တန်းကပြောဆိုပါတယ်ဒီသတင်းကိုစုမုံအောင်ကပေးပို့ထားပါတယ်ခင်ဗျာမြန်မာလွှတ်တော်ဥက္ကဋ္ဌမန်ဝင်းခိုင်တန်းဟာအော်တိုဘာလ7ရက်နေ့ကမြဝတီခရိုင်ဖလူးကြီးရွာအုပ်စုမှာရှိတဲ့ဒေသခံမဲဆန္ဒရှင်ပြည်သူတွေနဲ့တွားရောက်တွေ့ဆုံခဲ့ပါတယ်ပညာရေးနဲ့ပတ်သက်လို့ဒေသခံတွေတောင်းဆိုတဲ့အပေါ်ကျောင်းအဆင့်တိုးပြီးတဲ့အခါကျောင်းဆောင်လိုအပ်ချက်တွေရှိလာတာကြောင့်အစိုးရမှဘတ်ဂျက်လိုအပ်ချက်ရှိနေတဲ့အပေါ်ကျောင်းဆောင်လိုအပ်ချက်အတွက်တိခန့်ပေးကြဖို့အမျိုးသားလွှတ်တော်ဥက္ကဋ္ဌကမေတ္တာရက်ခံလိုက်ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာကျောင်းဆရာလိုအပ်ချက်ကလည်းများစွာရှိနေတာကြောင့်ဒေသခံတွေတောင်းဆိုမှုပေါ်အတက်နိုင်ဆုံးတော့ပြည့်မီအောင်ဆောင်ရွက်ပေးမယ်လို့လည်းသူကပြောပါတယ်။ဆရာချမ်းမကခုနကကျွန်တော်ပြောလို့ပဲအများကြီးလို့လား။တို့လက်သိတဲ့ဆရာမတို့ကကျောင်းဆင်တောင်းတော့တခုတော့ကျောင်းဆင်တူပြီးတော့ကျေးဇူးတင်အောင်ဖြစ်တယ်။ကျောင်းဆင်တူပြီးတော့နောက်ပါဆရာဆောင်ရွက်လိုက်ရအောင်။လိုက်တဲ့ခါကျတဲ့ခါကျတော့မှားကောင်းစီအမမရှိခက်ခဲအဲ့ဒါလေးရှိပါတယ်ဒါလည်းသူတရားတွေသူတို့တတ်နိုင်လို့ကျွန်တော်တို့ကိုတွေးတဲ့အခါသူတို့တတ်နိုင်လို့ဖြစ်စင်းနေအောင်သူတို့စောင့်ရည်ပါတယ်ဒါတော့ထင်ကြရင်တော့ဖြစ်လာပါတယ်ဒေသခံလယ်သမားတွေအနေနဲ့လေယာဉ်မြေလုပ်ပိုင်ခွင့်ပုံစံခွင့်မရှိတာကြောင့်အခက်အခဲတွေတင်ပြခဲ့တယ်ပေါ့သတင်းကျွတ်ပြီးတဲ့အခါတာဝန်ရှိသူတွေကလုပ်ပေးမယ်လို့လည်းဆိုပါတယ်ပုံစံခွင့်ရမှလည်းကျွန်တော်လေယာဉ်တောင်းလူလေယာဉ်မတွေကဒီဥဒါကြီးချင်းတွေစိုက်ပြီးချင်းတွေတော့ပါလို့ကျွန်တော်စိုက်ထုတ်ယူလို့ရမှာလေပုဒ်ကုံမရှိရင်ကျွန်တော်တောက်ယူလို့မရဘူးလေအဲ့ဒီကြောင့်ကျွန်တော်တို့ကပုဒ်ကုံကရည်ကြီးလိုအပ်တယ်ကျွန်တော်ဒီစီးပွားမှာကျွန်တော်တင်ပြကြည့်ပါဒါအပြင်ပြည်သူမဲဆန္ဒရှင်နေတဲ့တွေ့ဆုံရမှာမှတ်ပုံတင်ရရှိရေးတကောင်စင်းရရှိရေးနဲ့ပတ်သက်လို့တင်ပြခဲ့တဲ့ပေါ်တကောင်စင်းရရှိရေးနဲ့မှတ်ပုံတင်ရရှိရေးကိုစောင့်ရပေးခဲ့တာလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်လူရွာတည်ထားတာ18နှစ်ရှိသွားပြီဆိုတော့ရွာအမိပေါ့ရှင်တာပေါ့နော်အဲ့ဒါလေးကိုလည်းသိလိုက်ရတဲ့အတွက်နောက်တစ်ချက်ကကြတော့ကျမသမီးကတော့မှတ်ပုတ်တင်ပေါ့နော်သူငွေတကြေးမှားနေတော့ကကြတော့ပြန်လဲပြင်စင်တာတစ်နှစ်ခွဲခန်းလောက်ရှိသွားပြီအဲ့ဒါမရသေးမရသေးတော့ကကြတော့အခုကတစ်လပိုင်းဆိုဝဲယူတော့မှာအဲ့ဒါအရေးကြီးနေတဲ့အတွက်အခုကိုစတဲ့ကြီးလာတော့ကကြတော့အမတန်မှပီတိဖြစ်ပြီးတော့ကျမကလည်းတောင်းဆိုလိုက်တာပေါ့နော်အေးအဲ့ဒီအရာလေးကလည်းဝမ်းသာစရာပါပဲလူကြီးရအောင်စုကပြည်သူလူထုနဲ့အမျိုးသားလွတ်တော်ဥက္ကဋ္ဌတွဲဆုံဆွေးနွေးပြီးမှလိုအပ်တဲ့ပညာရေးနဲ့စာကြည့်တိုက်အတွက်အလူငွေတွေကိုဖလူကြီးရအောင်အချို့ရမှုကလက်ခံခဲ့ပါတယ်ကျွန်တော်ကဆူမှုအောင်ပါဆလဘီ NRD ဆိုကတက်တက်ပြီးတဲ့နောက်ပိုင်းစံတော်ရှင်ကြိုက်ထီယိုးစီတော်မြတ်ကြီးအတွက်ဆောင်ရွက်မှု၄ခုကိုဆောင်ရွက်နိုင်ခဲ့တဲ့သတင်းအပါအဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးဦးမှာပါမီးအားနေရင်ကိုဆွတ်တင်ပေးပြီးတော့မီးအားအဝင်များရင်ကိုထိတ်ညှိပေးတဲ့ဂျွန်ဆင်နိုင်ငံက Digital မီးအားမြင့်ဆက်အငြိအကျင်းနဲ့လေတူထဲရှိဖုံမုံတွေကချွေးပုံတင်နှဆိုင်တော့ဝင်ရောက်နိုင်ပြီးမျက်နှာကိုညိုမဲကအစီပြန်စီပါတယ် Nivea Man Deep Mud Foam အသစ်စောအပြင်းနဲ့မီးသွေးဖော်မြူလာကြောင့်တင်းရတဲ့အငြိအကျင်းတွေနဲ့အစီအထိနှဆိုင်စွာစုပ်ယူတန့်စီပေးပါတယ်အသားရည်ကိုကြည်လင်စေပြီးအစီပြန်ခြင်းကင်းစေမယ် Nivea Man Deep Mud Foam အသစ်ရှင်တန်ချင်းဆိုတာသဘာဝတရားကဖန်ဆင်းပေးလိုက်တဲ့လက်ဆောင်တစ်ခုပါ။ဘဝရဲ့နှွေးထွေးမှုအစစ်ကိုခံစားခွင့်ရခြင်းဟာ
တကယ်ကိုခံနာခြင်းမှာမတူညီတဲ့အရာတာနဲ့တူညီတဲ့နှွေးထွေးမှုစိုက်ကားကော်ဖီအနာဒီဆိုအပ်တဲ့ပြီးနောက်ပိုင်းစံတော်ရှင်ကြိုက်ထီရိုးစီတော်မြတ်ကြီးအတွက်ဆောင်ရွက်မှု၄ခုကိုဆောင်ရွက်နိုင်ခဲ့တယ်လို့မုံပြင်းရဲ့ဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်ယူမင်းဆိုးကသတင်းပေးပို့ထားပါတယ်ခင်ဗျာNLD ဆိုတဲ့တလာပြီးနောက်ပိုင်းသမိုင်းဝင်ဆန်တော်ရှင်ကြိုက်တရုစီလိုမြကြီးအတွက်ထူးထူးခြားခြားဆောင်ရွက်ခဲ့မှုမှာ၄ခုထိရှိခဲ့တယ်လို့ဝန်ကြီးနယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကအောက်တိုဘာ13ရက်နေ့ကပြုလုပ်ခဲ့တဲ့ကြိုက်တရုစီလိုမြကြီးရဲ့36ကျင်းမြောက်ဗုဒ္ဓပိတိကအနေကစားတင်ပွဲနဲ့ဗုဒ္ဓပူဇနီယပွဲတော်ဖွင့်ပွဲမှာပြောဆိုခဲ့ပါတယ်တိချက်ကကျွန်တော်တို့တောင်းကိုကျွန်တော်တို့ကမမိုက်တာရှင်နဲ့ပတ်ဝန်းကျင်ပေါ့နှစ်ချက်ကတော့ကျွန်တော်တို့ကတော့သုံးရည်ဒီအလုံးလောက်တောင်ပေါ်ရောက်အောင်ကြိုးစားမယ်သုံးချက်ကတော့လက်စင်မီနဲ့ပတ်သက်ပုံမအားကောင်းလာအောင်ကျွန်တော်တို့ကြိုးစားမယ်လေးချက်ကတော့ဘုရားဖူးတွေလာရင်ပို့ပြီးတော့စိတ်ရချမ်းသာအောင်ပြုလုပ်အောင်ကြိုးစားမယ်ဒီလေးချက်ပဲကျွန်တော်တို့ကအဓိကထားပြီးဆောင်ရွက်တာဖြစ်တယ်တမိုင်းဝင်ဆန်တော်ရှင်ကြိုက်တီယုစီတို့ညကြီးရဲ့36ကျင်းမြောက်ဗုဒ္ဓပိတိကအနေကစားတင်ပွဲနဲ့ဗုဒ္ဓပူဇနီယပွဲတော်ဖွင့်ပွဲကိုတင်းကျွတ်လာပြည့်နေ့အဘိဓမ္မာအခါတော်နေ့မှာပြုလုပ်ခဲ့ပါတယ်။ပြည်ရင်းကြည်ပါကဘုရားမှုလာရောက်ကြသူတွေအနေနဲ့ဆန္ဒရှင်ကြိုက်တီယိုစီတီတို့ကိုလာရောက်ပူးမြော်လည်ပတ်နိုင်ဖို့အတွက်နှစ်စဉ်သတင်းကြွလာပြည်နေမှာကစုံလာပြည်နေအထိဖွင့်လှစ်ပေးထားတာဖြစ်တယ်လို့ဘန္နာတော်ဒင်းကိုဘကဖွဲ့ယုံကသိရပါတယ်။အခုနှစ်ကြိုက်တီယိုဆန္ဒရှင်စီတီတို့တောင်ပန်ပွဲမှာတော့ရင်ကျော်ပိတ်ဆို့မှုတွေမရှိစေဖို့နဲ့ဘုရားမှုပြည်သူတွေစိတ်အနှောင့်အယှက်မဖြစ်စေဖို့အတွက်လုံခြုံရေးကိုအထူးစီမံထားရှိပြီးအခမဲ့တဲ့ကိုဆောင်တွေနဲ့အခမဲ့အင်တာတွေကိုလည်းထပ်မံတိုးချဲ့သွားဖို့တွေရှိနေတယ်လို့ဇီတီတော်ဘန္နာတော်ဒိန်ကိုဘကအဖွဲ့ယုံရဲ့တာဝန်ရှိသူတူကဆိုပါတယ်ဒီနှစ်ကယုံပေးရဲ့၅ရက်ဖြတ်တဲ့အတွက်ရင်ကျော်ကြီးဟလာကင်းရှင်းပြီးတော့ရင်ကျော်ပိတ်ဆို့မှုမဖြစ်အောင်နောက်ကတောင်ပေါ်မှာဖျားဘူးပြန့်ညက်ပြီးတော့အန္တရာယ်မဖြစ်အောင်ကျွန်တော်တို့တောင်ဖွင့်ရခုနှစ်လလုံးအတွက်ကျွန်တော်တို့စီမံချက်ရှိပါတယ်ကျွန်တော်တို့နေနေတော့ခမ်းမဲ့တက်ကုဆောင်များ။နောက်အခမဲ့အိမ်သားများ။အိစီမန်ချက်ကိုကျွန်တော်တို့ဒီနှစ်မှာပဲလာနိုင်တော့အကောင့်တွေပေါ်သွားပြီပါ။မွန်ပြည်နယ်တောင်ကရင်ကြိုက်သူမျိုးရှိတမိုင်းဝင်ဆန်တော်ရှင်ကြိုက်တီယိုစီတို့မြကြီးမှာလူတင်များထင်ရှားလာကြောင်းအနေနဲ့ရရက်ကဘုရားမှုပြည်သူနှစ်စဉ်3000ဝန်းကျင်ခန့်လာရောက်ကြတယ်လည်းဖြစ်ပါတယ်။ကျွန်တော်ယူမင်းစိုးသတင်းပေးပို့ထားတာပါ။ရန်ကုန်မန္တလေးလမ်းဟောင်းမိထီလာမြို့နယ်ညောင်ကန်ရွာလမ်းခွဲအနီးမှာအော်တိုဘားလား၁၂ရက်နေ့ညကကားနဲ့ဆိုင်ကယ်တိုက်မိရာကရဲအရာရှိမိသားစုတဦးသေဆုံးပြီးနှစ်ဦးထဏ်ရာရသွားတယ်လို့မိထီလာအမှတ်3ရဲစခန်းကပြောဆိုပါရယ်မိထီလာအမှတ်3ရဲစခန်းဒူရဲအုပ်အောင်ညီဝင်းကဇီးပင်ကြီးမှာတာဝန်ကျနေတဲ့ရဲအရာရှိဖြစ်ပြီးမိဘတွေကိုသွားကြတော့ဒါကနေအခုလိုဖြစ်သွားတာလို့ပြောဆိုပါရယ်ရဲအရာရှိရဲ့ဇနီးကတော့သေဆုံးသွားတယ်လို့ရဲအရာရှိနဲ့ဆယ်နှစ်အရွယ်ကလေးကတော့မန္တလေးစေယုံကိုပို့လိုက်ရပြီးမစိုးရင်ရတော့ဘူးလို့ပြောဆိုပါတယ်မိထီလာဘက်ကနေမန္တလေးဘက်ကိုဒူရဲအုပ်ဝင်းကျော်ဖြိုးကဆိုင်ကယ်မောင်းပြီးဇနစ်ဖြစ်သူမက်မြကျူထင်းနဲ့ဆယ်နှစ်အရွယ်သမီးတို့လိုက်ပါလာတဲ့ဆိုင်ကယ်နောက်ပိုင်းကိုလက်ခရူဇာအမျိုးအစားကားကဝင်ရောက်တိုက်မိတာဖြစ်ပါတယ်မိထီလာအမှတ်3ရဲစခန်းမှာရင်မောင်းကိုတန့်စင်ကိုဖမ်းဆီးအမှုဖွင့်ထားပါတယ်ခင်ဗျာစကြင်ကြောက်ထွက်ရှိရာစကြင်ကြီးရွာအထိလာရောက်ဝယ်ယူနေတာကြောင့်စကြင်ရုတ်ထုဈေးကွက်အရင်နှစ်ထက်ရောင်းအားကောင်းနေပါလေအကသတင်းပေးပို့ထားပါရခင်ဗျာမန္တလေးတိုင်းဒေသကြီးမတရားမြို့နယ်စကြင်ကြီးရွာဟာရေသွေးကောင်းမွန်တဲ့စကြင်ကြောက်တွေထွက်ရှိပါတယ်အရင်ကမန္တလေးမြို့နယ်တခြားဒေသတွေကမှားယူတာတွေကိုပဲရောင်းချပေးကြရကနေအခုနှစ်မှာတော့စကြင်ကြီးရွာအထိလာရောက်ဝယ်ယူကြတဲ့အတွက်အယောင်းဝယ်ပို့ကောင်းလာတာပါအရင်နှစ်တွေကတစ်နှစ်ကို7,360ဘူးလောက်ပဲရောင်းချခဲ့ရပြီးဒီနှစ်မှာတော့7,100ဘူးလောက်ထိရောင်းချနေရတယ်လို့အယောင်းဆိုင်တွေကပြောပါတယ်ပြန်ရောင်းတဲ့လူတွေရောဒီလိုမျိုးကိုယ်ွယ်တဲ့လူတွေပေါ့ပြန်ရောင်းတဲ့လူတွေကကျတော့မြောက်ဒီဘက်ကတော့ဘောနော်ချွေလီတို့ကလည်းအဲ့လိုရောင်းရောင်းဝယ်ချင်စကြင်ရုပ်ထုတွေကိုပြည်တွင်းကကိုယ်ွယ်သူပြန်လဲရောင်းချသူတွေသာမကပြည်ပကလာရောက်ဝယ်ယူတာတွေလည်းရှိပါတယ်ရောင်းအားကတော့ခုနောက်ပိုင်းအတော်လေးကိုကောင်းငွေဖွင့်တာကြနေတာကိုယ်ကိုင်းအတော်လေးကိုကောင်းဟုတ်ပါတယ်အတော်လေးလည်းဟိုလိုတရားဝင်ကသူဝင်လန်းလာတဲ့ပိုင်းပါဘောနော်အဲလူတီများလာတဲ့ပိုင်းတော့ဘောအရှင်ကလူတီလည်းများလာပါကြာနိုင်ငံသားကလည်းဝင်တယ်များလာစကြင်ကြီးရွာဟာစကြင်ရုပ်ထုထွင်းထူတဲ့ပထမလောကန်ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကလောက်ကင်ခဲ့ကြတာပါ
လရှိမှာအင်ဂျီ1000လောက်ရှိတဲ့ခြေရွာရဲ့80ရာခိုင်နှုန်းလောက်ဟာစကြင်လုပ်ငန်းအပေါ်မိခိုးလုတ်ကင်နေကြပါတယ်ကျွန်တော်အကပါရန်ကုန်မြို့မှာအော်တိုဘာလ14ရက်နေ့မုံလွယ်ပိုင်းမှာမိုးတဲထန်စွာရွာသွန်းတဲ့အတွက်ကြောင့်မြို့နယ်တချို့မှာရေကြီးမှုတွေဖြစ်ပေါ်ခဲ့တယ်လို့တစ်ပင်တွေကျိုးကျမှုကြောင့်မော်တော်ယာဉ်တချို့ပျက်စီးဆုံးရှုံးခဲ့တယ်လို့စံရောင်းမြို့နယ်မိသက်ဦးစီးဌာနကပြောဆိုပါတယ်အခုရက်ပိုင်းတွေအတွင်းမှာရန်ကုန်မြို့အပါအဝင်အခြားပြည်နယ်တွေတိုင်းတချို့မှာလည်းမိုးတဲထန်စွာရွာသွန်းမှုတွေဖြစ်ပေါ်ခဲ့ပြီးရန်ကုန်တိုင်းရဲ့မြို့နယ်တချို့မှာလည်းရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့ပါတယ်။လက်ရှိမိုးလေဝသအခြေအနေမှာဘင်္ဂလားပင်လယ်အော်မှာမုန်တိုင်းဖြစ်ဖို့အလားအလာမရှိသေးပေမဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသမှာမိုးထချုံရွာသွန်းနိုင်ပြီးအခြားပြည်နယ်တွေတိုင်းအချို့မှာလည်းနေရာကျဲကျဲကနေနေရာစိတ်စိတ်မိုးရွာသွန်းနိုင်တယ်လို့မိုးလေဝသပညာရှင်ဦးထွန်းလွင်ကပြောဆိုထားပါတယ်ခင်ဗျာ။မိုးရင်းကာလမှာရနာထားတဲ့မြိတ်ခရိုင်အတွင်းကကျွန်းလယ်ပတ်တဲ့ခရီးစဉ်တွေကိုအော်တဝါလဇန်းကနေစပြီးပြန်လည်စတင်နေပါပြီ။ဒီသတင်းကိုကိုအောင်ကျော်ကပေးပို့ထားပါရခင်ဗျာ။2019-2020အတွက်မြိတ်ခရိုင်အတွင်းကခီးသွွားရာသီဖွံ့ဖြိုးကိုအော်တဝါလ12ရက်နေ့ကမြိတ်မြို့ကန္နာလန်းကစစ်ငယ်တရာမှာပြုလုပ်ခဲ့ပါရ။မြိတ်ခရိုင်အတွင်းကကျွန်းလယ်ပတ်တဲ့ခရီးစဉ်တွေကိုပင်လယ်ပြင်ရာသီဥရုအခြေအနေကြောင့်မိုးရင်းကာလမှာရနာထားခဲ့တာပါ။မြိတ်ဒေသခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုလည်းအစိုးရဘက်ကဘတ်ဂျက်ငွေသုံးပြီးလှုပ်ဆောင်မှုရှိသလိုနိုင်ငံတကာကခီးသွွားပြပွဲတွေမှာလည်းမြိတ်ကျွန်းစုနဲ့ပတ်သက်လို့စိတ်ဝင်စားမှုတွေရှိနေတယ်လို့ဆိုပါတယ်။ဥပမာဆိုကြပါစို့ကျွန်တော်တို့ကဥပမာနိုင်ငံတကာခီးသွွားပြပွဲတွေမှာမြိတ်ကျွန်းစုတောက်လျှောက်ပြပါတယ်။ဥပမာဘာလင်ပြပွဲပေကျွန်းစုနဲ့တောက်လျှောက်ပြပါတယ်။လူတွေတော်တော်များများဒီပေကျွန်းစုကလှနေကျွန်တော်တို့ဥပမာဆိုကြပါစို့ STC ပေါ့ Southern Tourism Corridor ဈေးဝယ်ကျွန်တော်တို့ BNN သွားတက်ပါတယ်။ BNN သွားတက်ပြီးကျွန်တော်ကျွန်းတွေကိုချပြပြီးတော့ရှင်းပြပြီးဖိတ်ခေါ်တဲ့အခါကျတော့သူတို့တွေတောင်မှကျွန်တော်တို့ဒီမှာဒီလောက်တဲ့ကျိုးနေရှိလာဆိုတန်တော်နဲ့ဒီဘက်ကခီးသွွားတွေစိတ်ဝင်စားရတဲ့အခြေအနေဖြစ်လာတာပေါ့တနင်္သာရီတိုင်းတွင်ကကျွန်းခီးစီတွေမှာခေါတောင်းခရိုင်တွင်ကကျွန်းတွေကိုတော့ပြပခီးသွွားဧည့်သည်ဝင်ရောက်တာများပြီးပြည်ရင်းခီးသွွားတွေကတော့မြစ်ခရိုင်တွင်ကကျွန်းတွေကိုလာရောက်လည်ပတ်မှုများကဒီနှစ်မှာတော့ခီးသွွားဧည့်သည်နှစ်ဆတိုးလာဖို့မှန်းထားတယ်လို့လည်းပြောပါတယ်ပြည်ရင်းပြပခီးသွွားတွေကျွန်တော်တို့ပြည်ပင်းလာတာတော့ပုံများပါတယ်မြစ်ကျိုးစုကိုကျွန်တော်တို့မြစ်ကျိုးစုလိုပဲသိကြရလေအဲ့ဒီပြပတ်အဲ့တဲ့ကြတော့အဲ့လောက်ကြီးတော့မလာသေးဘူးနဲတော့နဲသေးတယ်ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ကျွန်းသွားတဲ့အဒီခီးသွားတဲ့3000ကျော်လောက်ရှိတယ်ဒီနှစ်ဆိုရင်တော့ငဆလောက်တိုးမယ်လို့ကျွန်တော်မှန်းထားပါတယ်အခုနှစ်မှာခီးသွားဧည့်သည်တွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီးအလေးထားဖို့ပြည်တော်စုဝန်ကြီးကညွှန်ကြားထားသလိုသက်ဆိုင်ရာအဖွဲ့တွေအနေနဲ့လည်းဂရုတစိုက်ဆောင်ရွက်မှုတွေပြုလုပ်နေတယ်လို့ဆိုပါတယ်ကိုယ်ကုမ္ပဏီတွေကျွန်တော်တတန်းတိုးပြုလာအစားအကုန်လုံးကျွန်တော်တို့ကဒီသူတို့ရဲ့ဟို license တတန်းတိုးတဲ့အခါမှာဒီလှေတွေပေါ့လေလိုင်စင်ရှိတဲ့လေနဲ့ပဲသွားရမယ်လိုင်စင်မရှိတဲ့လေနဲ့သွားလို့မရဘူး။ပြီးတဲ့အခါကျတော့လိုက်မဲ့ kite ဒီလိုင်စင်ရှိရမယ်။ kite လိုင်စင်မရှိမလိုက်ရအောင်။ဒီလိုမျိုးနဲ့ဒီလိုကျွန်တော်တို့ဒီလိုင်စင်ပုံမှန်ပြန်ပြီးတော့သူတို့ကြီးကြက်ထားသလိုမြေပြင်မှာလည်းကျွန်တော်တို့ဒီတက်ဆိုင်ရစူပေါင်းဖွဲ့ရင်းနဲ့ပေါင်းဆက်ပြီးတော့အခုဒါကျွန်တော်တို့ဒါခီးသွွားရာဒီအဆောင်မှာတော့လူများနေဒါဒီအမြင်ပဲဒီတက်ပို့များလာပဲဒီတက်ပို့များလာရင်ကျွန်တော်ဒီတက်ပို့ပြီးတော့ view ဆိုက်ရမယ်။ကျွန်တော်ပြည်တော်စုဝန်ကြီးကလည်းဒါနဲ့ပတ်သက်ပြီးတရားမှားထားတယ်။ Facebook view ဆိုက်ပြီးတော့ဟိုလှုပ်ဖို့တနင်္သာရီတိုင်းတွင်မှာကျွန်းပေါင်း800ကျော်ရှိပြီး2016ခုနှစ်ကစတင်လို့တနစ်ကိုခီးသွွားဧည့်သည်3သိန်းကျော်ဝင်ရောက်ကနှစ်ဆင့်ခီးသွွားဧည့်သည်အရေအတွက်တိုးပွားလာနေတယ်လို့လည်းသိရပါဗျ။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။တာသနာတော်နှစ်2563ခုနှစ်မြန်မာတက္ကသိုလ်1380ခုနှစ်သတင်းကျောင်းလာပြည်နေအဘိဓမ္မာအခါတော်နေ့မှာမွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာရှိတဲ့စံတော်ရှင်ကြိုက်ထီးရိုးစီတော်မြတ်ကြီးကိုအနေနဲ့ရရက်ကဖျားဖူးပြည်သူတွေနဲ့စီကားနေပါတယ်။ဘုရားဘာသာဝင်တို့အနေနဲ့အခုလိုသတင်းကြွလာပြေအဘိဓမ္မာအခါတော်နေ့မှာဖျားရည်တက်ပေတာပန်းကက်လူပူဇော်တာစီမီတရားဘဝနာပွားများတာတွေကိုအများဆုံးပြုလုပ်လေ့ရှိပါတယ်ခင်ဗျာဒိုးအိမ်အဖွဲ့ကရန်ကုန်မြို့အတွင်းနဲ့မင်္ဂလာတောင်ကျွန်းမြို့နယ်တို့မှာနောက်ဖေးလန်းကြားပန်းဥယျင်၄ခုထပ်မံဖွင့်လှစ်ဖို့ပြင်ဆင်နေပါတယ်အခါသတင်းပေးပို့ထားပါတယ်ခင်ဗျာနောက်ဖေးလန်းကြပန်းဥယျာဉ်တွေကိုရန်ကုန်မြို့ပပယ်တန်းမြို့နယ်မှာ၃ခုနဲ့မင်္ဂလာတောင်ကျွန်းမြို့နယ်မှာတစ်ခုတို့ကိုလာမယ့်လပိုင်းတွင်ဖွင့်လှစ်သွားမှာပါမင်္ဂလာတောင်ကျွန်းမြို့နယ်မှာဖွင့်လှစ်မယ့်နောက်ဖေးလန်းကြပန်းဥယျာဉ်ကိုလက်ရှိမှာကောင်တဲပေါ်နေပြီးပပယ်တန်းမြို့နယ်မှာဖွင့်လှစ်မယ့်ပန်းဥယျာဉ်၃ခုရဲ့ဒီဇိုင်းတွေကိုရက်ကွက်နေပြည်သူတွေနဲ့ညီနိုင်အတည်ပြုပြီးဖြစ်ပါတယ်အဒီအတွက်ပပယ်တန်းမြို့နယ်ကပန်းဥယျာဉ်၃ခုကိုလည်းလပိုင်းတွင်ဖွင့်လှစ်သွားမှာပါနောက်ဖေးလန်းကြပန်းဥယျာဉ်ဒီစုလေဖျားနာပန်းဥယျာဉ်တုံးကွာကြောင့်ဒီ32လမ်းစုလေဖျားလမ်းဒီအောက်ဘလောက်ကတခုပြီးတော့ဒီ38 32လမ်းဒီအောက်ဘလောက်ကတခုပြီးတော့ဒီ33လမ်းနဲ့ဘုံစုံပတ်လမ်းတခုဆိုပြီးတုံးခုပြုလုပ်သွားမှာဖြစ်ပါရဲ့ရှင်33လမ်းနဲ့ဘုံစုံပတ်လမ်းကိုတော့ဒီဒီဇင်ဘာဒီနှစ်ပေါ့2019ဒီဇင်ဘာလောက်ကုန်လောက်ဖွင့်ဖို့တော့ဟိုမျှော်မှန်းထားပါရဲ့ရှင်တခြားဒီ30
ဖွင့်လိုက်တဲ့နောက်ဖွင့်လိုက်ချပန်းဦးရင်ဟာလာပိုင်းတွင်မှာအမိုက်တွေပြန်ရောက်လာတာကြောင့်ပြည်သူတွေဂျာမဟွေပမှုတွေကလည်းရှိနေပါတယ်။ တို့ရင်ဖွဲ့ကတော့အရှင်တရားရခိုင်နှုန်းလောက်အမိုက်တွေရှိနေတဲ့နေရာမှာဆရာခိုင်နှုန်းလောက်အမိုက်ပြန်ရောက်လာပြီမဲ့ပန်းဦးရင်အကောင့်ထဲဖော်ရစီမံကိန်းအောင်မြင်မှုရှိတယ်လို့ယူဆပါတယ်။အခုကတော့ညမတို့ဒီနေ့ပြုလုပ်တဲ့ပွဲအားပေါ်တော့ဒီ34နှစ်လမ်းနဲ့စုလေးဖရားလမ်းပေါ်တော့ဒီအောက်ပလောက်နောက်ဖေးလမ်းကြားပေါ်တော့နောက်ဖေးလမ်းကြားညမတို့ကဒီပေါ်နောက်ဖေးလမ်းကြားစီမံကိန်းအဖြစ
အလုံးစင်းနေပွဲလေးခုလည်းပြုလုပ်ခဲ့ပါတယ်အဲ့လေးခုမှာပေါ့ဒီရမီရဖားတွေရဖားတွေလိုအပ်လဲနောက်ပြီးသူတို့ဘာတွေအသုံးပြုနေလဲပေါ့ဘောနော်ဆရာဒီလိုဆီရတကင်းအချက်လက်တွေကိုယူတယ်ယူပြီးရလာတဲ့အဖြေပေါ့နော်ညီမတို့ဒီရမီရဖားတွေနဲ့တူတူတူတကွာပေါ့နော်ဒီဒီဇိုင်းကိုရလာတယ်အဲ့ဒါကိုပေါ့နော်ဒီနေ့ဒီလိုတို့ကိုချပြရဲပွဲလေးဖြစ်ပါတယ်ရှင် တော်ရင်ဖွင့်အနေနဲ့ရှန်ကုန်မြို့တွင်မှာနောက်ပွဲလမ်းကြားပန်းဦးရင်၈ခုအထိဖွင့်လှစ်ပြီးဖြစ်ပါတယ်ကျွန်တော်အကပါ စကိုင်းတိုင်းဒေသကြီးကလေးဝမြို့မှာဒီနေ့မုံလွယ်ပိုင်းကအင်အား Richards Gate ၃.၆အဆင့်ရှိတဲ့မြင်းကလေးတစ်ခုလှုပ်ခတ်သွားတယ်လို့မိုးဆက်လာကထုတ်ပြန်ပါတယ်။အော်တိုဘာလ၁၄ရက်နေ့မြန်မာစံတော်ချိန်၁၂:၅၀မိနစ်၁၀စက္ကန့်အချိန်မှာကလေးဝမြို့ရဲ့အရှိတောင်ဘက်၅၅မိုင်ခန့်အကွာမြောက်လက်တီတို၂၃.၃မှ၁၆ဒီဂရီအရှိလောင်ကျူတို နာဂမျိုးဆက်မြန်မာလူမျိုးတွေကိုပိုကောင်းတဲ့လူတွေဖြစ်လာအောင်လှုံ့ဆော်ပေးနိုင်ဖို့ဆက်ကြိုးစားသွားမယ်လို့အောင်လန်းအန်ဆန်းကပြောဆိုခဲ့ပါတယ်။ဦးထွန်းသိန်းကတင်ဆက်ထားပါတယ်ခင်ဗျာ။အော်တိုဘာလ၁၇ရက်နေ့ညကဂျပန်နိုင်ငံတိုကျိုမြို့မှာကျင်းပခဲ့တဲ့ MMA တမိုင်းတစ်လျှောက်အကြီးအကျယ်ဆုံးပွဲအဖြစ်ကျင်းပခဲ့တဲ့1 ချန်ပီယံအထူးစိန်ခေါ်ပွဲမှာတော့ဝိတ်တာနှစ်ခုချန်ပီယံအောင်လန်းအန်ဆန်းကနေစိန်ခေါ်သူ1 heavyweight champion ဘရန်ဒန်ဘီယာကိုဒုတိယအချီ၃မိနစ်၂၅စက္ကန့်မှာအလဲထိုးအနိုင်ရပြီးလိုက် heavyweight champion ကပတ်ကိုကာကွယ်နိုင်ခဲ့ပါတယ်။ပွဲပြီးသတင်းစာရှင်းလင်းပွဲမှာတော့အနာဂတ်မျိုးဆက်မြန်မာလူမျိုးတွေကိုပိုကောင်းတဲ့လူတွေဖြစ်လာအောင်လှုံ့ဆော်ပေးသွားမယ်လို့အောင်လန်းအန်ဆန်းကပြောပါတယ်။ Thank you so much man. I go out. အားလုံးကိုကျေးဇူးတင်တယ်ကျွန်တော်အပြင်သွားရင်အမြဲတမ်းလို့မြန်မာပြည်သက်တွေအားပေးကြတယ်ထောက်ခံကြတယ် ကျွန်တော်အနာဂတ်မျိုးဆက်တဲ့မြန်မာလူမျိုးတွေကိုပိုကောင်းတဲ့လူတွေဖြစ်လာအောင်လှုံ့ဆော်ပေးနိုင်ဖို့ဆက်ကြိုးစားသွားပါမယ်။ဒီပွဲဟာဝိတ္တန်တစ်ခုမှာကမ္ဘာချန်ပီယံဖြစ်အောင်ကြိုးစားခဲ့တဲ့အောင်လန်းအန်ဆန်နဲ့ MMA ကမ္ဘာမှာအောင်လန်းအန်ဆန်းကြောင့်မြန်မာတွေကိုပိုသိလာတဲ့အတွက်ဂုဏ်ယူတယ်လို့ပြောပါတယ်။အားလုံးကကျွန်တော်တို့အောင်လန်းအပေါ်မှာတော့ငြိမ်ညွတ်ကြတယ်ဆိုတာကိုကျွန်တော်သိမြင်ရတာပေါ့။အဲ့ဒါကြောင့်အောင်လန်းကလည်းစပေးမှာမြန်မာပြည်သူပြည်သားအားလုံးငြိမ်ညွတ်တယ်တော့အခုလိုလိုသူများနိုင်ငံကကျွန်တော်တို့ကိုအနေနဲ့မခံရဘူးမဟုတ်လား။ဘူဗေးမှာကျွန်တော်တို့နိုင်ငံကသူတက်လာမယ်လို့ကျွန်တော်
ပြည်သူတွေကိုအားပေးခဲ့ပြီးအောင်လအဆန်းအနိုင်ရခဲ့တဲ့ပွဲအပေါ်ပိဒါတွေကြားမှာပြောစမှတ်ဖြစ်ခဲ့ပါတယ်။အောင်လအဆန်းကတော့အားပေးတဲ့ပိဒါတွေအားလုံးကိုချစ်တယ်လို့ဒီဗီဗီရဲ့တိတဲ့အင်တာဗျူးမှာဖြေဆိုခဲ့ပါတယ်။ ပြည်သူမြန်မာပြည်သူအားလုံးကြီးကျွန်တော်ရမ်းကျေးဇူးတင်တယ်နော်ကျွန်တော်ရှူတောင်ပြီးပြည်သူအားလုံးကြီးကျွန်တော်ရမ်းကျေးဇူးတင်တယ်အားလုံးရမ်းချစ်တယ်အားလုံးကျွန်တော်တို့ဟိုမေတ္တာပေးတဲ့အရင်ပြောပါတယ်နော်ဟုတ်ကဲ့ကျွန်တော်ဆက်ကြိုးစားမယ်ဒီတဲ့ပူကောင်းတဲ့ပွဲဖြစ်အောင်ကျွန်တော်ကြိုးစားပါမယ်။
အောင်လာအစအနာရရှိခဲ့တဲ့ဝမ်ချန်ပီယံရှစ်အထူးစိန်ခေါ်ပွဲကိုဂျပန်ရောက်မြန်မာတွေကလည်းအလုပ်ကနေခွင့်ယူပြီးတွားရောက်အားပေးခဲ့ကြပြီးအောင်ပွဲခံခဲ့ကြပါတယ်။အောင်လာအရင်တစ်ပေါက်တည်းကဒီမှာအဲပိုးမယ်ပေါ့နော်။အဲအဲ့ဒါကျွန်တော်လာအားပေးခြင်းပေါ့နော်။အလုပ်ကမအားလောကမအားဟိုလာအားမပေးဘူးပေါ့နော်။ဒီနေ့ပွဲတော့အားလုံးဖိတ်ယူပြီးတော့လာအား။ဝမ်ချန်ပီယံရှစ်အထူးစိန်ခေါ်ပ
song boy ha bigger than we malaga to da kerajo. A coup boy at way, a council be sent hake bade. At that don't sell lini a yue on laha. Then where the shout don't sang up with man, a sally when I be say where shown tabare. At that listening a yue shide, heavyweight champion, Brandon Biagaro. Boys in a sang up with ma, such up when I be ship was shown tabare. Made away down Gabba champion Gabago, don't jink up with hake ola sangaro. A cool light heavyweight champion Gabago. But I'm also a jinga, Gwebi, Japan Yama, Duria Jing, and we can get a bar, to not turn on the bar. Yama Tokongri, Nangaraga, Tempo Naye, a chair lane, Nibin Yari, Chase, Songa, Pina Yamelu, Tamaro Kawi, Uzijo, Bujabuji, Mayang Langa, Japanangan Sanya, Yamanangan, Tayo, Midasu, when you go, Josuke. Japan and go chichi ki yao ni le tamro ka gwe uzi jo ha au dawala 13 yen ne ga japan nang an san ya myama nang an tan yong ne sit tan yong mi ta su le go twet so ya ma pyo su kae da wa myama nang an ye lu ye 80 ya ganou law ha che let ni pi tu rue phit da chao thauk goun rue go yang goun rue phit la si a twet lo at de ni pinya rue go hmya yu ya me lo le pyo su wa le japan nang an ne myama nang an lo ha mait sui kaung mait sui haung nang an rue phit ja lo lut le ye chu pat mu sat tin ga de ga Sesan get it, the main jong we shake it, Lule, Piosu get worry. A day suraha, Tengansa, you woo, Pippi. A chain, Pandi Bank, when she did, let she be so bama. Need hang Jaduriga, and Naga go, Bubi. Gone, the south food, that when she did, Lule, Piosu worry. Tajong, Jabam Yama, Sesan Yamale. A day got she get out, we go, Tengansa, you be. Chitty, Yinimugo, Bubi, Kaima, on Luya Melu, Piosu get worry, come here. Manaleka Yan, but then Jim Mune, Shindo, Gong Jiama, Nasenta Jemio, see me the town. မိမျိုးဘွယ်ကိုသတင်းကြွလာပြင်းနေညပိုင်းကပသိမ်းမျိုးနဲ့ရှင်တော်ကုန်းကျေးရွာနီးမှာရှိတဲ့ဆယ်တော်ကြီးရေပင်းမြောင်းအတွင်းမှာပြုလုပ်ခဲ့တာပါဒီဘွယ်ကိုရှင်တော်ကုန်းကျေးရွာကလူကြီးလူငယ်တွေစုပေါင်းပြီးဗုဒ္ဓဘာသာအယူအရဖျားကိုရင်းမြောကမိမျိုးပူဇော်တာဖြစ်တယ်လို့သိရပါတယ်မိမျိုးငယ်ရွာဦးစီဒီကိုမိပူဇော်တာတွေလာရောက်တဲ့အပရိတ်သတ်ကိုစတူရီတာနဲ့အခန့်ကျွေးမွေးတာတွေ
ดาอู้ตรงก็တော့မင်းကုန်းဆရာတော့ဖရာကြီးอ่ะကျွန်တော်ဒီမြေเจ้ามาကျွန်တော်မင်းကုန်းရှင်းပဲမြေเจ้ามาဒါမိမျိုးပူတော်သွားတာလေเนาะကျွန်တော်ကမင်းကုန်းဒါမင်းကုန်းဘက်ကဒီဘက်မှာအိမ်တော်ကြတာကျွန်တော်အဲကြောင့်အဲမင်းကုန်းဆရာတော့ဖရာကြီးလုံဆောင်တော့လေတိုင်းဒါကျွန်တော်ဆက်လက်ပြီးတော့လုပ်တာဒီမိကုတော်အမေဟာကလည်း ကျွန်တော်တို့ဒီဘက်မှာဆိုရင်တူတူတယောက်မှမလုပ်သေးဘူးအဲတော့ကျွန်တော်ကနေတော့ဒီချွေနဲ့ပြီးတော့မတို့ဒီရေမြောင်းမှာပါတော့ဒီလိုပဲမီးပူတော်ကြမယ်ဟေ့ဆိုလို့ရှိရင်တို့ဒီနေသူနေသားတွေလည်းကြားမှာကြားမှာချမ်းသာကြမှာပြီးတော့ဒီဟာလာလာလူငယ်များလည်းဒီဘာသာရေးနားမလဲတဲ့ကလေးများလည်းနားလည်လာအောင်ဆိုပြီးတော့ကျွန်တော်ကရည်ရွယ်ပြီးတော့လုပ်တာဖြစ်ပါတယ် ရှင်ပြောတဲ့မိကွက်တွေကိုစီစဉ်ဆက်ကုန်နဲ့ပြုလုပ်တာဖြစ်ပြီးကရောဝတ်တင်တဲ့ဖောင်ကိုအရင်ကငှက်ပြောတော့နဲ့ပြုလုပ်ရတာနေဒီနေ့မှာတော့ကြာပန်းပုံဖော်ပြီးမျောတာပါအရင်ကလူကြီးတွေပဲလုပ်ရတာကနေအခုမှလူငယ်တွေပါလာတာဖြစ်တယ်လို့ယွာသားတူကပြောပါတယ်ကျွန်တော်လည်းအရင်လှုပ်တင်ကာလကလည်းမိပါတယ်ဒါမဲ့အဲ့ဒီတုန်းကတော့ကျွန်တော်တို့ခန့်ငယ်ငယ်ပေါ့လူလက်ပိုင်းကလေးသာသာပ
ပြီးတော့ဒါလေးကိုလက်ဆင့်ကကျွန်တော်တို့ရိုးရမပြန်လေးပေါ့စင်လာလေးရှိခဲ့လို့ဒါလေးကိုဖြည့်ချက်ပြီးလုပ်ဟုတ်ပဒိန်ကြီးမျိုးနဲ့ရှင်တော်ကုန်းကြီးရဟာအင်ဂျီ300နီးပါးနဲ့လူဦးရေ3000ကျော်ရှိပြီးမိမျိုးပူဇော်ပွဲကိုနောက်နှစ်တွင်မှပုံမစီကားအောင်ဆောင်ရွက်သွားမယ်လို့ဆိုပါတယ်ကျွန်တော်နိုင်လင်းဦးပါ
ပြီးခဲ့တဲ့ရက်ပိုင်းကဂျပန်နိုင်ငံကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့တိုင်ဖွန်းမုန်တိုင်းဟာဂီဗီကြောင့်ပနားမကုန်တင်တမောဒဇင်းနှင်းမြုပ်ခဲ့ပြီးငါးဦးသေဆုံးကတုံးဦးပျောက်ဆုံးနေတယ်လို့ဂျပန်ကမ်းခြေဆောင်တပ်ကပြောဆိုပါတယ်။တန်ချိန်1900နှစ်ဆန်းငါးတန်ရှိတဲ့အဲ့ဒီကုန်တင်မောပေါ်မှာမြန်မာနိုင်ငံသားတုံးဦးတရုတ်နိုင်ငံသားခုနှစ်ဦးနဲ့ဗီယက်နမ်နိုင်ငံသားနှစ
ချိန်9နာရီမိနစ်40မှာပြတ်တောက်သွားခဲ့တယ်လို့ကမ်းခြေဆောင်တပ်ကပြောဆိုပါတယ်။တရုတ်နိုင်ငံထုတ်ဆင်းသွားသတင်းတစ်ပုဒ်မှာတော့ဂျပန်နိုင်ငံအခြေစိုက်တရုတ်တန်ယုံရဲ့အတီးပြုချက်အရသေဆုံးသူ9ဦးဟာတရုတ်နိုင်ငံသားတွေဖြစ်တယ်လို့ဖော်ပြထားပါတယ်။နှစ်ပေါင်း60အတွင်းအားပြင်းဆုံးတိုက်ဖုန်းမုန်တိုင်းဟာဂီဗီကြောင့်သေဆုံးသူအရေအတွက်32ယောက်အထိမြင့်တက်လာပြီးလက်တလုံးမှာတော့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုဆက်လုပ်နေပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မောင်နှောမြို့တုံးမှန်ရှိတမိုင်းဝင်ဓပောင်းစုဇေယျတော်မြတ်ကြီးကိုအော်တိုဘာလ23ရက်နေ့တရင်ကျွတ်လာပြင်းနေ့ညနေပိုင်းမှာစီမီးတထောင်ပန်းတထောင်နဲ့ပူဇော်ပသခဲ့ကြပါတယ်။အဲ့ဒီတမိုင်းဝင်ဓပောင်းစုဇေယျတော်မြတ်ကြီးစီမီးတထောင်ပန်းတထောင်နဲ့ပူဇော်ပွဲကိုမောင်နှောမြို့ပေါ်ဗုဒ္ဓဘာသာဝင်နေတာမကတုံးမိုင်အနီးနားမှာရှိနေတဲ့တီဟိုအေးကြီးရွာကမျိုးလူမျိုးတွေပါပူဇော်ပသခဲ့ကြတာပါ။မောင်နှောမြို့တုံးမိုင်မှာရှိတဲ့တမိုင်းဝင်ဓပောင်းစုဇေယျတော်မြတ်ကြီးကိုရခိုင်ပရင်မင်းပါကြီးတည်ထားကိုးကွယ်ခဲ့တဲ့တမိုင်းဝင်ဇေဒီတစုလည်းဖြစ်ပါတယ်။တမိုင်းဝင်ဓပောင်းစုဇေယျတော်မြတ်ကြီးကိုစီမီးတထောင်ပန်းတထောင်နဲ့ပူဇော်ခဲ့တာဒီနှစ်ဆိုရင်နှစ်ပေါင်း30အထိရှိသွားပြီဖြစ်ပါတယ်ခင်ဗျာ။လာရှုမျိုးကကျောင်းတိုက်အသီးသီးမှာသတင်းသုံးနေကြတဲ့တန်ဃာတော်တွေစုစည်းပြီးနေရီကံပရဟိတကျောင်းတိုက်မှာဝါကျွတ်ပဝါရဏပွဲကျင်းပခဲ့ပါတယ်ခွန်စုံဦးကပြောထားတာပါရှမ်းပြည်နယ်မြောက်ပိုင်းလာရှုမျိုးနယ်အတွင်းမှာရှိတဲ့ဟောင်းကြီးကျောင်းပေါင်း30ကျော်ကဝါဆိုတန်ဃာတော်တွေနဲ့ဂေါစကန်တန်ဃာတော်တွေဟာနေရီကံပရိယတိကျောင်းတိုက်မှာဒလိကျွတ်လာပြင်းနေကစုစည်းပြီးဝါကျွတ်ပဝါရဏပွဲကျင်းပခဲ့ပါတယ်ဒီတန်ဃာတော်တွေလည်းပဲတဦးနဲ့တဦးအချင်းချင်းအလာဘတန်လာဘပြောဆိုမှုဖြစ်အောင်တိုက်ဆွေးနွေးတိုင်ပင်နှိမ့်တော့ဖို့လည်းရအောင်လို့တန်ဃာတော်ရဲ့အကျိုးကိုလည်းမျှော်ကိုးပြီးတော့သာသနာရဲ့အကျိုးကိုလည်းမျှော်ကိုးပြီးတော့ဒီလိုပြုလုပ်ခြင်းဖြစ်ပါတယ်အဲတိမ်ထဲမှာကျတော့ပါဠိလိုတဦးနဲ့တူဘူးမကောင်းတာမြင်တာမကောင်းတာကြားတာမကောင်းတာသိလို့ရှင်အရှင်ဘုရားဒီဝတ်ဆောက်တည်ပြီးတော့ပြုပြင်ပြီးတော့နေပါမယ်လို့အဲ့လိုဝန်ခံကတိအကြီးရနေအငယ်တိအငယ်ရနေအကြီးတိအပြန်လန်ဖိတ်ကြတာဟုတ်တာပဝါဒနာလို့ခေါ်တာမြတ်စွာဘုရားရဲ့သာသနာတော်မှာနေကြတဲ့တန်ဃာတော်ရှင်မြတ်ဒီအပြန်လာပင့်ဖိတ်ခြင်းနဲ့တဦးတဦးဒါဆွေးနွေးတိုင်ပင်ပြောပြအောင်ပဝါဒနာဖိတ်ပြီးတော့ဒီမှာပဲစုယုံပြီးတော့လှုပ်လိုက်တာပေါ့နိုင်ငံကျောင်းတိုင်းမှာကျင်းပတဲ့ဝါကျွပဝါဒနာပွဲမှာတန်ဃာတော်အပါ150ကျော်ကြွားရောက်ခဲ့ပါတယ်ဒါအပြင်တိမ်ဆင်းဆွလောင်းမှုပွဲပါပြုလုပ်ခဲ့ပါတယ်ဒီပဝါဒနာဖိတ်တဲ့တန်ဃာတော်ရှင်မြတ်ဒီကြွလာတော့အဲ့တန်ဃာတော်ရှင်မြတ်ဒီတိမ်ဆင်းတဲ့ခါကျတော့တခါတော်မတွေလည်းပိဿုပံတန်တရာနှစ်ပြားအကျိုးစီးပွားဖြစ်ထွန်းအောင်ဆိုပြီးတော့အဲတိမ်ဆင်းလာတဲ့တန်ဃာတော်ရှင်မြတ်တွေကိုတခါတော်မတွေမိမိတို့တက်ဆောင်သမျှလောင်းလူနိုင်ဖို့အဲ့ဒါလိုလည်းဖိတ်ထားတာပေါ့နိုင်ငံပရိယတိကျောင်းတိုက်မှာပဝါရဏပွဲကျင်းပတာ၅ချိန်မြောက်ရှိပါပြီတန်ဃာများတဲ့အခြားကျောင်းတိုက်တွေမှာလည်းပဝါရဏပွဲကိုကျင်းပကြပါတယ်ကျွန်တော်ခွန်စောဦးပါရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မရဆိုင်ကျွန်းတဲချောင်းကျေးရွာအုပ်စုကုန်းတော်ကျေးရွာမှာရှိတဲ့မြကန်းအနီးငါးပစုံကနန်းရောင်းဝယ်ရေးဒိုင်ကအမျိုးသားအုပ်ပျောက်ဆုံးမှုနဲ့ပတ်သက်ပြီးရဲစခန်းမှာလူပျောက်တိုင်ချက်လာဖွင့်ထားတယ်လို့သိရပါတယ်။တဲချောင်းကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးမော်ဦးခင်ကမြကန်းဆန်နားမှာရှိတဲ့ဒိုင်မှာအိတ်နေရင်ပျောက်သွားတာဖြစ်ပြီးအော်တိုဘားလာ12ရက်နေ့ည7နာရီလောက်မှာပျောက်သွားတာဖြစ်တယ်လို့ပြောဆိုပါတယ်။ဘာကြောင့်ပျောက်သွားလဲဆိုတော့ကိုတော့အတိအကျမသိသေးတဲ့အပြင်ဟွန်ဒါ3စီးနဲ့လိုက်ရှာနေကြပေမဲ့အခုချိန်ထိမတွေ့သေးဘူးလို့လည်းပြောဆိုပါတယ်။ကြောက်ဖြူမြို့နယ်မရဆိုင်ကျွန်းမှာကြောက်ကြီးပြင်ကျေးရွာအုပ်စုမော်ကြီးကျေးရွာနေဥဖြူကျေးဆိုသူလဲလွန်ခဲ့တဲ့စက်တဘာလ14ရက်နေ့ကလေးကငါးဖမ်းပိုက်ဖော်နေတဲ့အချိန်မှာအမည်မသိလူတစုကဆက်လေနှစ်စီးနဲ့လာရောက်ကဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်နှစ်ရက်အကြာမှာတေဆုံးပြီးပြန်လည်တွေ့ရှိခဲ့ရပါတယ်ဒီလိုဖြစ်စဉ်ရှိခဲ့တာကြောင့်ဥကျော်ထွန်းဖြူရဲ့မိသားစုဝင်တွေကစိုးရိမ်နေကြတယ်လို့သိရပါတယ်ခင်ဗျာစစ်တမ်းတွေအရလူတရာမှာ9ယောက်လောက်စိတ်ကျန်းမာရေးဆိုးရွားတဲ့လက္ခဏာဖြစ်နေတယ်လို့ရန်ကုန်စစ်တပ်ကတူတစ်စိတ်ကျန်းမာရေးဌာနကတိကတူကပြောဆိုပါရယ်
ที่เดี๋ยวนี้กูสมมติว่าปีบูทาวอะไรขมยังยามันเองมาเสจามาเอยกับชิปวามูพมูมีแต่ลาดโลยังงูยอดาจีเสจามาเอซิงจิมาเนื่องลูน่าท้องอาเรากูตานี่อาบีแต่เนโกลูน่าแต่ตอนว่าเราที่ชินิดเลยสบายเลยเพียงว่าสิ่งนี้มาเที่ยวกูตานี่เรื่อยโยกับลูน่าดีกันเลยเสียงจีดีแท้พมูมีอาบีลานิดลูสุดแดนเวียดูดีอามาลูงาอุลาวะสุยอะไรเสยโยกับชินิดลูยังงูสิทธิ์กับดูดีเสจามาเอทนายกติกาเสียกับสบายเลยเราจีเลยลุชินลุติยาวเส้นก็เลยลุชินลีน่าเราก็เราเส้นยามาจัดนาชีเลยคุณมาเป็นจัดนาตัวยืดมือสุดลุจุนต้องเรียนเล็บชินเลยถามมูลสิทธิ์จะโยกอะไรชินเลยถามมูลสิทธิ์พบยังไงโยกอะไรชินเลยแต่จันทร์เราเกิดนั่นเลยแต่โอ้โหนั่นเลยปูยอสูเลยเอาเปล่านะติ่งมาสูเลยหันยูสินะจันทร์เราที่เรียกปูยอประมาณนั้นแต่ยาเสียบเดียวเลยชินเลยนะโยกนะยังงูเส้นยามาเสียงจีมาเอ็งจะไม่เปลี่ยนเมื่อไรนี่แต่เนี่ยดูง่ายอะไรชินเลยลูแม่ลูเยสเลียกันว่าเอเจแม่ชินิพินิลูเสจามาเอพิจารณาด้วยสีลานในเดลูเลเสจามาเอทุกุชยาอุตุกะสุวาเดเสจามาเอลูนาโกเสดมิโอเรตับีกุดาลูมียาดลูลูนาเรตเวเสียชิมุกาเลอาเนนิเรปีเจมาเอตงเซมาเสจามาเอตเวปัจจกาเนซงพินิลูเสจามาเอโกติมาบิมคันยาบุลูเสทุกุชยาอุตระซันซันอุกะเปียววาเดmental health sector ป่ะเนาะไอ้ตัวกู budget ฉะไปราก็อันแน่ซงขึ้นเลยပြောစင်น่ะကဒီ health မှာဒီ mental health ဆိုတာကဥစားပေးမခံအောင်ပေါ့เนาะဒါအပြင်ကလေးငယ်တွေဟာမိသားစုရဲ့ဂရုစိုက်မှုမခံရတာကြောင်းနေတဲ့အခါခွဲခြားဆက်ဆံခံရတာအနိုင်ကျင့်ခံရတာဆင်းရဲတာနဲ့အရွယ်နဲ့မလိုက်အောင်မိသားစုတောင်းတွေယူနေရတာတွေကလည်းကလေးငယ်တွေအတွက်စိတ်ဝေဒနာဖြစ်စေတယ်လို့မန္တလေးစိတ်ကျမ်းမာရေးဆေးရုံကစေထုခုဆောင်တူကဆိုပါတယ်ခလေးငယ်စေဦးမှာတူဟာစေကျမ်းမာရေးတမတ်ချက်တွေနဲ့ကန့်ညီနေတာကြောင့်စေဝေဒနာခံစားနေရတယ်လို့လဲဆိုပါတယ်မြန်မာပြည်မှာတော့ကမ္ဘာရဲ့လူမျိုးစုဒေတာတွေက2018ဒေတာရတယ်ဒီကလေးဆယ်ရောက်မှာကျွန်တော်တို့တစ်ယောက်ကစိတ်ပိုင်းဆိုင်ရာပြဿနာတွေရှိတယ်စိတ်ပိုင်းဆိုင်ရာပြဿနာဆိုတာအဓိကပြောရင်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာယောဂတမတ်စာအုပ်ထဲမှာရှိတယ်စာဆန်ရင်ဆန်ရုံးနဲ့ညီတဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေခံစားနေရတဲ့ကလေးတွေကဆယ်ရောက်မှာတယောက်ရှိတယ်ပေါ့အဓိကဆက်ကတော့ကလေးဆိုခက်ကကြောင်းသွားရင်းလို့မဟုတ်ဘူးသူရှင်ရောကြောင်းရောသင်တန်းတွေရောတအားများကလေးကစိုးရိမ်တဲ့နေရာနဲ့မြန်မာနိုင်ငံမှာစိတ်ကြမ်းမာရေးယောဂတွေပုံမူဖြစ်ပွားလာနေတဲ့ပေါ်စိတ်ကြမ်းမာရေးတင်းတွေရင်းနိုင်မှုတင်းတန်းကိုအော်တိုဘာလာ12ရက်နေ့ကရန်ကုန်မြို့မြောက်တကုံမှာပြုလုပ်ခဲ့ပါတယ်ဒီတင်းတန်းကိုမီဒီယာအသီးသီးကတင်းတောက်တွေတက်ရောက်ခဲ့ကြပြီးစိတ်ကြမ်းမာရေးဆီယုံကြီးတွေကစိတ်ထုခုဆောင်တွေစိတ်ပညာရှင်တွေနဲ့နိုင်ငံတကာကစိတ်ကြမ်းမာရေးဆောင်တွေလာရောက်တင်ကြခဲ့တာပါကျွန်တော်ကစုမှုအောင်ပါခုဆက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ